ကမ္ဘာဖလားဘောလုံးပွဲရာသီမှာစီးပွားရေးကောင်းနေတဲ့သူတစ်ယောက်ကတော့အယ်ဂျီးရီးယားနိုင်ငံကကမ္ဘာဖလားစုပုံတူတွေကိုလှုပ်ပြီးတော့ရောင်းနေသူတစ်ယောက်ဖြစ်ပါတယ်။ဒီအကြောင်းကိုတော့ရိုက်တာသတင်းပုတ်ကိုအခြေခံပြီးမတ်အင်ဂျင်နိုင်ငံပြောပြပါမယ်ရှင်။ပြီးခဲ့တဲ့2010ခုနှစ်တောင်အာဖရိကမှာကျင်းပခဲ့တဲ့ကမ္ဘာဖလားမှာအယ်ဂျီးရီးယားနိုင်ငံက24နှစ်အတွင်းပထမဆုံးခြေစစ်ပွဲအောင်ခဲ့ကြတဲ့ကအာမက်လာချိုရီတယောက်သူစီးပွားရေးလုပ်ငန်းကိုပုံစံပြောင်းခဲ့တာပါ။အခု2014ခုနှစ်ဘရာဇီးမှာကျင်းပတဲ့ကမ္ဘာဖလားမှာတော့ဒုတိယအကြိမ်အယ်ဂျီးရီးယားနိုင်ငံပြန်ပြီးပါလာတော့ကမ္ဘာဖလားစုပုံစံပလာစတာနဲ့ပုံသွင်းရောင်းတဲ့အလုပ်ကပိုးပြီးတွင်ကျယ်လာပါတယ်။အယ်ဂျီးရီးယားနိုင်ငံအသင်းအနေနဲ့ကမ္ဘာဖလားမှာအနိုင်ရဖို့အလံဝေးတယ်ဆိုတာအယ်ဂျီးရီးယားနိုင်ငံသားတွေသဘောတူကြပါတယ်။ဒါပေမဲ့လည်းအင်ရှင်အသင်းကိုအားပေးဖို့နိုင်ငံသားအတော်များများကကမ္ဘာဖလားစုပုံစံတူတွေဝေကြတဲ့အတွက်အရင်ကမျက်နှာကျက်ပန်းတွေအိန္ဒိယကအလှပုံတွေသွင်းတဲ့လုပ်ငန်းကနေဖလားစုပုံစံတူ2000လောက်ရောင်းရတဲ့စိုင်လေးဖြစ်လာပါတယ်။ကမ္ဘာဖလားစုပုံစံတူတစ်ခုကို4ဒေါ်လာလောက်ပဲကြားတဲ့အယ်ဂျီးရီးယားငွေ DZ400 နဲ့ရောင်းပါတယ်။ဒီလိုစုပုံစံတူတွေရောင်းကောင်းနေပေမဲ့လည်းအယ်ဂျီးရီးယားနိုင်ငံဟာများသောအားဖြင့်တော့အုပ်စုပွဲတွေမှာပဲရှေ့မတက်နိုင်ပဲကြံခဲ့တာများပါတယ်။ဘာပဲဖြစ်ဖြစ်တစ်ချိန်ချိန်မှာစုအစ်စ်တွေရာကောင်းရဲဆိုတဲ့မျှော်လင့်ချက်တွေကတော့အယ်ဂျီးရီးယားနိုင်ငံသားတွေကြားမှာရှင်းတန်းနေစေဖြစ်ပါရဲ့ရှင်။